Okay, ကျွန်တော် brother me ရဲ့အဲ့ဒီ jelly fish လောက်နေကိုကျွန်တော်ပြပြပါနော် Okay jelly fish ကတော့နည်းနည်းလေးခက်တဲ့ထဲပါတယ်ဘယ်လိုမျိုးခက်လဲဆိုတော့အရင်ဆုံးအဝိုင်းထုတ်တတ်ဖို့လိုတယ်အဝိုင်းထုတ်တတ်ပြီဆိုမှကျွန်တော်တို့ push o ရပြီဆိုမှကျွန်တော်တို့ jelly fish ကိုတွားလို့ရမှာဖြစ်တယ် push o ကိုကောင်းကောင်းလေးထိန်းနိုင်ပြီဆိုမှ jelly fish ကိုတွားလို့ရမှာပါ Okay ကျွန်တော်အဝိုင်းထုတ်တော့အရင်ဆုံးလေ့ကျင့်ရမယ်အဲ့လိုဝိုင်းထွက်တက်ပြီဆိုရင်ကျွန်တော်တို့ push o ပေါ့ push o ကြတော့ကျွန်တော်တို့လက်နဲ့ဖြည်းဖြည်းချင်းတွန်းတာအဲ့ဒီပိတ်လဲတွန်းလို့မရတော့အဲ့လိုနောက်ကနေအဲ့ဒီဖြည်းဖြည်းချင်းနောက်က follow လိုက်တာပဲလွှဲပါတယ် okay လောက်လောက်ကြည့်အောင်ဒါ push o ကြတော့လက်နဲ့ဟန်ချမ်းညီထိန်းတာပဲအကောင်ရပြီဆိုမှကျွန်တော် jelly fish ကိုတွားလို့ရမှာဒုတိယဆင့်အနေနဲ့ကြတော့ကျွန်တော်တို့အငွေ့ကိုအဲ့အကွင်းထဲကိုကျွန်တော်တို့အငွေ့လေးကို ghost ပုံစံမျိုးထည့်ရမှာအဲ့ဒါကြောင့်ဘယ်လိုထည့်ရမလဲဆိုတာကျွန်တော် step 2အနေနဲ့ကျွန်တော်ပြပေးမယ်ဇက်လေးကထုတ်တဲ့အငွေ့လေးပဲအဲ့လိုဒီဘက်တို့ပြင်းပြန်ပေါင်းသွားလိမ့်မယ်အဲ့ဆို jelly fish ဖြစ်သွားလိမ့်မယ် okay ကျွန်တော်တို့ step 1နဲ့ step 2ကိုပေါင်းလိုက်မယ်နည်းနည်းတော့မာဝိုင်းဒါ jelly fish โอเคကျွန်တော်ထက်လို့ကြည့်အောင်ဒါ jelly fish โอเคဒါ jelly fish ပါနည်းနည်းလေး try ကြည့်ပါမရောက်ဆိုရင်ကျွန်တော်ကိုပြန်ပြောပေးပါโอเคကျေးဇူးတင်ပါတယ်